โอเคป่ะနောက်တစ်ယောက်အနေနဲ့မရာနေပြီးရောလာရောက်ရှင်ပြန်သွားတယ်စစ်မိုက်ဖို့ဖြစ်ပါတယ်ရှင်ဖြူရောင်လေးကဘယ်သူလဲโอเคပါညီမလေးဒီဆိုမဲ့တခြင်းလေးနဲ့မိတ်ဆက်ပေးပါအောင်ရှင်သူစားကစားဒီမီလာသူအနုနာပေတီယန်အင်အန်ဒိုတီမီလာဆလာအဖွန်သူသူเอสตาวันหิมซุงอสักตุจูเดวิลเอซิกอลอมโอเคบาญมาเลกางซงဖြစ်ပါစေเนาะไปปอณไทฉิณไทฉิอภัชฉิ